အားလုံးပဲမင်္ဂလာပါခင်ဗျာ Skills from Myanmar English ကိုသင်တန်းကကြိုဆိုပါရစေကျွန်တော်ဒီကနေ့ဆွေးနွေးပြမယ့်အကြောင်းအရာတွေကတော့ talking about food and taste ဖြစ်ပါတယ်တို့တို့တရားနေ့စဉ်အစားအသောက်တွေကိုစားလို့ရှိကြတယ်အဲဒီအစားအသောက်တွေမှာဆိုလို့ရှိရင်လည်းအရသာမျိုးစုံကိုတွေ့ကြုံမှာဖြစ်ပါတယ်အဲ့တော့အဲဒီအရသာလေးတွေကိုအင်္ဂလိပ်လိုဘယ်လိုဖော်ပြမလဲဆိုတာလေးတွေကိုရှင်းလင်းပြသွားမှာပဲဖြစ်ပါတယ်နောက်ဒီသင်ခန်းစာလေးဟာကျွန်တော်တို့နေ့စဉ်အင်္ဂလိပ်စကားပြောလေ့လာလေ့ကျင့်နေတဲ့သူတွေအတွက်သာမကပဲ IELTS နဲ့ TOEFL exam တွေအတွက်ပြင်ဆင်နေတဲ့ကျောင်းသူကျောင်းသားတွေအတွက်ပါအကျိုးရှိစေမှာဖြစ်ပါတယ်။ဘာလို့လဲဆိုတော့ဒီ food and taste ကအကြောင်းအရာတွေဟာဒီ English speaking မှာနေရဒီ exam တွေမှာ speaking exam တွေမှာမကြာခဏတွေ့ရလို့ပဲဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဒီ taste တွေအကြောင်းကိုမပြောခင်မှာဒီ food, dish, meal, cuisine ဆိုတဲ့ဒီ၄မျိုးလေးတွေရဲ့လက်တွေ့ပဲကွာခြားချက်လေးကိုဥစွာရှင်းပြပေးလိုပါတယ် food ကကျွန်တော်တို့ဒါ most general word ရေဘူးရသုံးတဲ့အစားအသောက်လို့အဓိပ္ပာယ်ရပါတယ်ကျွန်တော်တို့စားလို့ရတဲ့အရာမှန်သမျှအားလုံးကို food လို့ခေါ်ပါတယ်ဒီမှာ vegetables တွေပါမယ်နော် fruits အသီးတွေပါမယ် grains အစီအစံတွေ beans ပဲတွေ nuts ခမာသီးတွေဆက်ပြင်ဒါတွေပါမယ် meat အသားတွေ poultry ကြက်ဘဲတွေ fish and seafood ငါးတွေပင်လယ်စာတွေ dairy foods တို့တဲ့ပစ္စည်းတွေပါမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့စားတော့လို့ရတဲ့အစားအစာမှန်သမျှအားလုံးကို food လို့ခေါ်ပါတယ်နောက်က dish ကတော့အဓိပ္ပာယ်နှစ်မျိုးရှိပါတယ်ပထမတစ်မျိုးကတော့ဒါပကံများလို့အဓိပ္ပာယ်ရပါတယ်နောက်တစ်ခုကတော့အစားအစာဖြစ်ပါတယ်အဲ့တော့ dish ကဘာလို့အစားအစာနဲ့ပတ်သက်ပြီးဘာလို့ဆိုလိုရလဲဆိုလို့ရှိရင်တော့ prepared item of food ပြင်ဆင်ချက်လုပ်ထားတဲ့အစားအသောက်တွေကို dish လို့ခေါ်ပါတယ်အဲ့တော့ကျွန်တော်တို့နေ့စဉ်စားတဲ့ထမင်းစားလို့ရှိရင်လည်းပဲအဓိကဟင်းလျာပေါ့ main dish ပါတယ်နောက်အရန်အစားအစာဖြစ်တဲ့ side dish တွေပါတတ်ပါတယ်အဲ့ဒါအားလုံးကိုဒါကျွန်တော်တို့ကချက်ပြုတ်ထားတဲ့အစားအစာတွေကို dish လို့ခေါ်ပါတယ်ခုဒီဥပမာလေးမှာဆိုလို့ရှိရင် main dish မှာဆိုလို့ရှိရင် pork and potato curry ဝတ်သားနဲ့အာလူချက်ပြုတ်ထားတဲ့ဟင်း side dish မှာဆိုလို့ရှိရင် fish paste ပြီးရနောက် salad such as tomato cucumber အတိုးမြုပ်မှာဆိုလို့ရှိရင်တော့ဒါ tomato ခရမ်းညင်သီးနဲ့ cucumber သခွားသီးပေါ့နော်ဆိုပြီးတော့ပါပါတယ်အဲ့တော့ dish ဆိုတာကတော့ဒါပြင်ဆင်ချက်လုပ်ထားတဲ့အစားအသောက်ကိုအစားအစာတွေကိုခေါ်ခြင်းဖြစ်ပါတယ်နောက် meal ကတော့ဒါအချိန်နဲ့ဆိုင်အချိန်ဆိုတာကျွန်တော်တို့မနေ့ချိန်မှာစားတယ်နေ့လယ်စာညစာစသဖြင့်ဒီအချိန်နဲ့စားတော့တဲ့ breakfast lunch dinner ဒါတွေကို meal လို့ဆိုပြီးတော့ဒီညွှန်းတာဖြစ်ပါတယ်အဲ့တော့ one meal can include multiple dishes ဥပမာအဖြစ်ကျွန်တော်တို့နေ့လယ်စာစားလို့ရှိရင်လည်းပဲဟင်းဟာ2မျိုးဒါမှမဟုတ်ရှင်3မျိုးစသဖြင့်ပါနိုင်ပါတယ်တစ်မျိုးတည်းမကပါနော် multiple dishes တွေပါနိုင်ပါတယ်အဲ့တော့ meal ဆိုတာကတော့ဒါမနက်စာနေ့လယ်စာညစာစားတဲ့အချိန်တွေနဲ့ဆိုင်တဲ့လက်တွေ့ပဲရတဲ့အစားအစာကို meal လို့သုံးပါတယ်နောက်တစ်ခါ cuisine ကတော့ဒေသဆိုင်ရာအစားအစာတွေဖြစ်ပါတယ်ဒေသဒီချက်ပြုတ်တဲ့ style တွေကတနိုင်ငံနဲ့တနိုင်ငံလူမျိုးတစ်မျိုးနဲ့တစ်မျိုးဒေသတစ်ခုနဲ့တစ်ခုမတူကြပါဘူးဥပမာအဖြစ်ရခိုင် cuisine ဆိုလို့ရှိရင်ဒါငရုတ်တော်တော်များများသုံးပါတယ်ဒီနောက်ဆက်တယ်ပေါ့နော်နောက် Thai cuisine Korean cuisine စသဖြင့်သူ့နိုင်ငံလိုက်ချက်တဲ့ပုံစံလေးတွေအစားအသောက်ရဲ့အရသာလေးတွေဟာတနိုင်ငံနဲ့တနိုင်ငံမတူကြပါဘူးအဲ့ဒီကွဲပြားတဲ့အစားအစာတွေကို cuisine လို့ခေါ်ပါတယ်ဟုတ်ကဲ့အခုဒီသင်ခန်းစာလေးကိုဆက်ပြီးသွားလိုက်အောင်ပါသင်ခန်းစာလေးမှာတော့ကျွန်တော်တို့ဒါ flavors and taste အမျိုးမျိုးကိုရှင်းပြသွားမှာပဲဖြစ်ပါတယ်အဲ့တော့ဒီအရသာလေးကိုသိချင်းအပြင်မိမိစားတော့တဲ့အစားအသောက်ကဘယ်လိုရတာဆိုတာကို
အင်္ဂလိပ်လိုပုံပြပြသွားနိုင်မှာပဲဖြစ်ပါတယ်ပထမဆုံး sweet ချိုသောလို့အဓိပ္ပာယ်ရပါတယ်ဒါဟာကြားတက်များတဲ့အစားအသောက်တွေဖြစ်ပါတယ် foods rich in sugars ကြားတွေအများကြီးပါတဲ့စားစာမှန်သမျှအလုံးကိုဒါ sweet ချိုမှာပဲဖြစ်ပါတယ်ဥပမာအဖြစ်ဒါ chocolate နော် chocolate is usually sweet chocolate ဟာများဖြင့်ချိုရပေါ့နော်နောက်ကြားတက်ပါတဲ့ဒီကြားလုံးတွေ candy ကြားလုံးတွေနောက်တစ်ခါကြားတက်ပါတဲ့အသီးတွေဖြစ်တဲ့ပန်းသီးလိုအသီးတွေစသဖြင့်ပေါ့နော်ဒီချိုတဲ့အသီးတွေကိုလည်းပဲ sweet အဖြစ်နဲ့သုံးနိုင်ပါတယ်နောက်ထပ်အရသာလေးကတော့ sour ချင်သောလို့အဓိပ္ပာယ်ရပါတယ်သူကတော့ lemon တမယာသီးလိုဟာမျိုး vinegar ရှာလကာရီလိုဟာမျိုးဒီ acids တွေပါတဲ့အစားအသောက်တွေဖြစ်ပါတယ်အစားအစာတွေဖြစ်ပါတယ်ဥပမာအဖြစ် you should add more sugar to the drink because it is sour ဒီချွေရချင်တဲ့ကြားထက်တဲ့တယ်ပေါ့နော်နောက်အရသာလေးတစ်မျိုးကတော့ salty ဆိုတော့ဒါ salt ငံတာပေါ့နော်စားပါတဲ့အစားအစာတွေဖြစ်ပါတယ် salty food tasting of containing or preserved with salt စားပါဝင်တဲ့ဟာတွေစားသိပ်ထားတဲ့အစားအစာတွေဖြစ်ပါတယ်ဥပမာပြမြန်မာမှာဆိုလို့ရှိရင်တော့ဒါ fish paste ငပိလိုအစားအစာတွေ shrimp paste ငပိတောင်းလိုဟာမျိုးတွေပေါ့နော်ဥပမာအဖြစ် I added too much salt to the soup and now it is too salty ဒီဟင်းညိုရည်တွေကိုစားရအများကြီးထည့်လိုက်တာအခုတော်တော်လေးကိုငန်းနေပြီပေါ့နော်အဲ့တော့ငန်းတာကို salty နောက်ရတာလေးကတော့ hard ပူတဲ့ဟာကိုဖြစ်ပါတယ်သူကအဓိပ္ပာယ်နှမျိုးရပါတယ်ပူသောဆက်သောလို့အဓိပ္ပာယ်ရပါတယ်အဲ့တော့ plenty of chili မြို့သီးတွေများတာမျိုးတွေနော် pepper မြို့ကောင်းတွေပါတာမျိုးတွေဆိုလို့ရှိရင်ဒါပူတဲ့ sorry ဆက်တဲ့ရတာတွေဖြစ်ပါတယ်နောက်မှာဖြစ် coffee ပူပူလေးလက်ဖက်ရည်ပူပူလေးဆိုလို့ရှိရင်လည်းပဲဒါပူသောလို့အဓိပ္ပာယ်ရပါတယ်နှမျိုးလုံးအဓိပ္ပာယ်ရပါတယ်အဲ့တော့ဥပမာအဖြစ် I love to eat hard curry in winter ဆောင်းရာသီမှာဆက်တဲ့အစားအစာတွေကိုစားတော့ကြိုက်တယ်ပေါ့နော်လူသီးပါတဲ့အစားအစာတွေစားတော့ကြိုက်တယ် Coffee and tea are usually hard when we drink them coffee လက်ဖက်ရည်တွေကအဲ့လိုတော့လက်ချင်မှာပူလေးပူတာရှိတယ်ပေါ့နော်အဲ့တော့ပူတာရောဆက်တာရောကို hard လို့သုံးပါတယ်နောက်ရတာလေးကတော့ spicy သူကတော့အနံ့ရတာစူတာအမွှေးကြိုင်ခဲတာကိုဆိုလိုခြင်းဖြစ်ပါတယ်သူက flavors တွေသုံးတယ်ဥပမာဖြင့် cinnamon ဒီပြီးလို့ရှိရင် clove ginger pepper စသဖြင့်ပေါ့နော်ဒီ cinnamon ဆိုလို့ရှိရင်လည်းပဲဒါတပုတ်ခောက်တွေပေါ့နော် clove ဆိုလို့ရှိရင်လည်းပဲလိမ့်ညင်းပွင့်လိုဟာမျိုးတွေနောက် ginger ဆိုလို့ရှိရင်လည်းဒါဂျင်းတွေ pepper ဆိုလည်းငရုတ်ကောင်းမှုန့်တွေပေါ့အဲ့လိုအမွှေးကြိုင်နေပါတဲ့အရာတွေနဲ့ရောပြီးတော့ချက်ထားတဲ့ပြုလုပ်ထားတဲ့အစားအသောက်တွေကိုဒါတွေက spicy food တွေဖြစ်ပါတယ်ဥပမာအဖြစ် Thai food is hot and spicy ထိုင်းစားစားတွေကပူတယ်အနံ့ရတာစူးတယ်ပေါ့နော်အဲ့တော့ hot and spicy ကspicy မှာဆိုလို့ရှိရင်သူကအနံ့ရတာဖြစ်နေငရုတ်ဆိုတဲ့ pepper ဆိုတဲ့ငရုတ်ကောင်းမှုန့်နဲ့ပါတာဖြစ်တဲ့အတွက်တစ်ခါတလေမှာ hot ပူရရတာလေးပဲရအောင်ရနိုင်ပါတယ်အဲ့တော့သူတို့နှစ်ခုကတော့စင်တူတဲ့သဘောလေးရှိပါတယ်သူတို့ရဲ့အရသာ hot and spicy ကအဲ့တော့ spicy ကတော့သူကတခြားအနံ့တခြား flavors တွေပါတဲ့ဂျင်းရတာလေးတွေခုနပြောတဲ့ကျွန်တော်တို့ဒီလင်းချင်းရတာလေးတွေစသဖြင့်ဒီဟာတွေအနံ့ရတာတွေရလို့ရှိရင်လည်းပဲspicy ကိုသုံးရမှာဖြစ်ပါတယ်နောက်ရတာလေးကတော့ mild နိုင်ရတာမပြင်းတာ
သူကတော့ ordinary taste ရိုးရိုးရတာလေဘာမှမူရင်းရတာလေဘာမှချာအနံ့နေမွေးကြံနေထည့်မထားဘူးပေါ့နော် no spicy does not have a strong taste or smell နောက်တစ်ခုက easy to digest အစာကြေလွယ်တယ် I prefer mild cheese instead of strong types of cheese ပြင်းထန်တဲ့အနံ့ရတာပြင်းတဲ့ဒီ cheese တွေတဲ့အနံ့ရတာမပြင်းတဲ့ cheese ကိုပိုကြိုက်တယ်ပေါ့နော်နောက်ရတာလေးကတော့ဒါ bitter ခါတာပေါ့နော် bitter ဆိုတဲ့ဟာလေးကတော့ဒါမချိုးတဲ့ရတာပြင်းထန်ဆူရှာတဲ့ရတာလေးပေါ့နော်ဥပမာအဖြစ် black coffee with the sugar is often bitter ကြားမပါတဲ့ဒီ black coffee อ่ะဆိုလို့ရှိရင်ခါတယ်ပေါ့နော်နောက်ကျွန်တော်တို့ဒီတွေ့ရလက်ရှိတဲ့ဒီ bitter melon လို့ခေါ်တဲ့ဂျင်းငါးလေးဆိုလို့ရှိရင်လည်းဒါခါတဲ့ရတာလေးဖြစ်ပါတယ်နောက်ရတာ taste လေးတစ်မျိုးကတော့ bland ဖွယ်တဲ့ရတာဖြစ်ပါတယ်ဖွယ်တာဆိုတော့သူ့မှာအနက် taste ပေါ့အရသာတွေလို့ရှိရင် flavor တွေ tank ဆိုတဲ့ဆူရှာတဲ့အရသာတွေမပါတာပေါ့နော်ဘာမှသူ့ရဲ့အမွှေးကြိုင်တွေထည့်မထားတဲ့အတွက်ဖွယ်တဲ့အရသာတွေဖြစ်နေတာပေါ့ဥပမာအဖြစ် most rice cakes are bland but eaten alone ဒီဆန်နဲ့လုပ်ထားတဲ့ cake တွေဟာဆိုလို့ရှိရင်အများစုပါပေါ့နော်သူတစ်ခုတည်းစားမယ်ဆိုလို့ရှိရင်ဖွယ်တယ်ပေါ့ဥပမာအဖြစ်မပြည့်စုံတဲ့လူဟာမျိုးတွေဆန်နဲ့လုပ်ထားတဲ့မုန့်တွေပေါ့နော်သူ့ကိုအချင်းတွေချိုတွေဘာမှရော့ဆက်မစားဘူးဆိုလို့ရှိရင်သူတစ်ခုတည်းစားမယ်ဆိုလို့ရှိရင်ဖွယ်ရရတာလေးရရှိမှာဖြစ်ပါတယ်နောက်ပေါင်မုန့်လိုဟာမျိုးတွေနောက်ကျန်တဲ့အသားတွေဆိုလို့ရှိရင်လည်းပဲပြုတ်ထားတယ်ဆိုလို့ရှိရင်လည်းပဲသူ့မှာချာရတာတွေထည့်မထားဘူးဆိုလို့ရှိရင်ဒါဖွယ်ရရတာရှိမှာဖြစ်ပါတယ် bland နောက်ရတာလေးကတော့ rich ဤစိမ့်နဲ့ရတာဖြစ်ပါတယ်အဲ့တော့ဤစိမ့်နဲ့ရတာလေးတွေကတော့ဖွယ်လာတဲ့ဆန့်ကျင်တဲ့သဘောလေးပေါ့နော်သူကတော့ strong flavor တွေပါတယ်ဒါပေမဲ့ချူရရတာလည်းပါတယ်ဒါပေမဲ့အများကြီးတော့မဟုတ်သူ့မှာအဆီဓာတ်တွေများတာပေါ့ a lot of fat dairy products လုပ်တဲ့ပစ္စည်းတွေမှာ နို့တွေဒင်ဂျင်တွေစသဖြင့်ဒီ cheese တွေထည့်လို့ရှိတယ်နောက် eggs ကြက်ဥတွေအဲ့တော့အဲ့ဒီအစားအစာတွေကကျွန်တော်တို့ဒါစားလို့ရှိရင်ဝါလွယ်တယ်ပေါ့နော် it makes you feel full quickly အဲ့တော့ဥပမာအဖြစ် this fruit cake is very rich ဒီတတိကိတ်ကပေါ့နော်အရန်ကိုဤစိမ့်တယ်ပေါ့အဲ့ခါတလေဒီ chocolate cake ဒီမှာလည်းပဲဒါအများကြီးမစားနိုင်ဘူးနည်းနည်းတော့စားရင်ဤသွားတဲ့သဘောပေါ့နော်ကျွန်တော်တို့မြန်မာမှာဆိုလို့ရှိရင်လည်းထုံးမုံလိုဟာမျိုးကြီးဖြစ်မှာပေါ့နော်အဲ့ဒါမျိုးစားလိုက်လို့ရှိရင်ဤစိမ့်တဲ့အစားအစာတွေပေါ့နောက်ဆုံးအစားအစာလေးကတော့ savory ဆိုတာဒါလေးတာပေါ့အများဖြစ်တော့ဒါ salty အငံတက်နဲ့ spicy အနက်အရသာလေးတွေထည့်ထားတဲ့အစားအစာတွေဖြစ်ပါတယ်သူကချိုးရဆိုတာထက်လေးတဲ့ဘက်ကိုသွားတာဖြစ်ပါတယ်အဲ့တော့ဥပမာဖြင့် you can bring either a savory dish or dessert အဲ့တော့ dessert အချိုပွဲကြီးမှာလား savory dish ဒီစိမ့်နဲ့ sorry ဒီလေးတဲ့ဟင်းပွဲကိုယူမှာလားဆိုပြီးတော့ဒါပြောတာဖြစ်ပါတယ်ဒီခုကိုယူနိုင်ပါတယ်ပေါ့နော်အဲ့တော့ဒီလေးတဲ့အစားအသောက်တွေကဘယ်လိုဖြစ်မလဲဆိုလို့ရှိရင်ဟမ်ဘာဂါလိုဟာမျိုးပီဇာလိုဟာမျိုးအစားအသောက်တွေဖြစ်ပါတယ်ဟုတ်ကဲ့အခုဒီသင်ခန်းစာလေးမှာဆိုလို့ရှိရင်เนาะကျွန်တော်တို့အရသာတချို့ကိုဖော်ပြပြသွားတာပဲဖြစ်ပါတယ်အဲ့တော့မေးရရှိတာပဲဖြစ်ဖြစ်မှတ်ချက်ပေးလို့တာပဲဖြစ်ဖြစ် comment box မှာရေးခဲ့နိုင်ပါတယ်နောက် lecture လေးမှာတော့ကျွန်တော်တို့ဒါ talking about food and textures ကျွန်တော်တို့စားတဲ့အစားအသောက်တွေရဲ့ထိတွေ့ခံစားမှုအကြောင်းကိုရှင်းပြပေးသွားမှာပဲဖြစ်ပါတယ်သင်ခန်းစာလေးကိုကြည့်ရှုပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုလေးမှာပြန်လည်ဆုံတွေ့လို့မျှော်လင့်ပါတယ်